တက္ကသိုလ်ကကျွန်တော် HD server လေးတစ်ခုတည်ဆောက်ခဲ့တယ်တည်ဆောက်ပြီးတော့ကျွန်တော်ဆန်းထားတယ်ဒီ server ကမပြည့်စုံသေးဘူးဒါပေမဲ့ကျွန်တော်အဆင်ဆင်ပို့ပြီးတော့ပြည့်စုံအောင်တည်ဆောက်သွားကြမယ်နောက်ထပ်ကျွန်တော်ကဘာလုပ်မလဲဆိုတော့၎င်း server ကို testing လုပ်ဖို့အတွက်အဲ့ဒီ postman ကိုတောင်းရမယ် postman ကတော့ API testing tool postman default မှာ message တွေမှာ postman ကို preference မှာလာခြင်း theme မှာလာခြင်းလဲ theme မှာအဖြူရော default မှာကျွန်တော်အနက်ရောင်ပြောင်းထားလို့နော်မိတ်ဆွေလည်းအနက်ရောင်ပြောင်းပြီးလေးလာအကြည့်ကြည့်လို့ရတယ်Okay ဒီ postman ကိုမိတ်ဆွေဘယ်ကတောင်းအောင်လဲ Google ကပဲတောင်းရပဲ Google Chrome ဖွင့်ပြီးတော့ postman download လို့ပြောလိုက်ပေါ့ PHP post man beautiful download ဒါဆိုမိတ်ဆွေကဒီ postman download လုပ်တဲ့ browser သုံးလေးကိုပဲဝင်လိုက်ဝင်လိုက်ရင်မိတ်ဆွေကဒီစာမျက်နှာကိုရောက်လာမယ်အဲ့တော့တက်ဆိုင်ရ operating system အတွက်သူကပြနေနေမယ်လို့ဆိုကျွန်တော် mac ဆိုတော့ mac အတွက်ပြရတယ်မိတ်ဆွေ windows ဆို windows အတွက်ပြနေနေမယ် windows ဖြစ်ဖြစ် mac ဖြစ်ဖြစ်ပြရတာမရှိဘူးကျွန်တော် node.js develop လုပ်လိုက်နော်Okay download လုပ်ရမှာဒီ pattern လေးကို navy download လုပ်လိုက်အဲ့တော့ဘာမှလုပ်ရမှာမလို့လွယ်လွယ်လေးပဲ message ကိုဒီ postman ရလာမယ် postman ကိုဖွင့်လိုက်ခုနကကျွန်တော်ဒီ server ကို lance ကြည့်အောင်အခု server တစ်ချက် run တာ run ပြီးတော့ကျွန်တော် control c ဆိုပြီးတော့ပိတ်လိုက်မယ်ပိတ်ပြီးမှနောက်တစ်ခေါက်ပြန်ဝင်မယ်ဒီခေါက် no more နဲ့ဝင်ရမယ် node ရမော no more အော် node ရမော no more စလုံးပေါင်းမှာပါလို့ပြီးတော့မှလာပြီးကျွန်တော် lance ပြီးတော့ request လုပ်တော့မယ် server ကိုဒီဘက်ကနေပြီးတော့ local host ရဲ့ port number 900 3000ဆက်သွားပြီးတစ်ချက်နှိပ်လိုက်ရင်ကျွန်တော်တို့ request လမ်းပို့နေတယ်အဲ့တော့ response ကိုအောက်မှာပြန်ရလာလိမ့်မယ်အခုကျွန်တော်ပြန်တာတစ်ခုတက်နေတယ်ဒီကောင်ကrequest ကအဆုံးမတက်နိုင်ဘူးဖြစ်နေတယ်အဲ့တော့ကျွန်တော် server တစ်ချက်ရက်ချလိုက်မယ်ရက်ချလိုက်တဲ့ message တွေကချက်ကြည့်လိုက်မှ hello world လို့ရလာလိမ့်မယ်နော် hello မှာအပိတ်မပါလာဘူးဘာလို့အဆုံးမတက်နိုင်လဲဆိုတော့ server ride ဖြစ်နေလို့ response.endl ဆိုပြီးကျွန်တော်ပြန် run ကြည့်မယ်ဆိုပြီးတော့ node mo node mo ကိုပြန် run ထားမယ်response app ဖြစ်သွားတော့ကြောင့်မိတ်ဆွေတို့မှာတစ်ချက် send တော့တစ်ခေါက်နှိပ်တာနဲ့ချစ်ချင်းပဲ hello world ရတာ။ဆိုတော့အပိတ်တစ်ခုကြံခဲ့တဲ့ hello world မှာ h1 နဲ့ပိတ်ထားလိုက်။ဒါဆိုနောက်တစ်ခေါက်ကျွန်တော်ပြန် run လိုက်ပြီးပြန် run ပြီးတော့နောက်တစ်ခေါက် send လမ်းလို့ရနော် h1 အဖွင့်ပိတ်နေရတာ။အဲ့ဒီချိန်မှာကုတ်အနေနဲ့ကြည့်မယ်ဆိုတော့ဒီပုံစံနဲ့ပြရနေလိမ့်မယ်။ preview အနေနဲ့ကြည့်ရင်တော့ hello world လို့ပြနေလိမ့်မယ်။ raw အနေနဲ့ကြည့်ရင်တော့ raw data ဖြစ်လိမ့်မယ်။ prettify ဆိုရင်တော့ tag တွေက color ပြောင်းပေးထားတယ်။ okay ဒါကတော့ကျွန်တော်ဟို get button နဲ့ပို့တာ။အဲ့ဒီမှာ post button နဲ့ကျွန်တော်ပြောင်းလိုက်မယ်ပြောင်းပြီးတော့နောက်တစ်ခါထပ်ပို့ကြည့်မယ်ဆက်ဆိုပြီးတစ်ချက်နှိပ်လိုက်ဟာဒါ post button နဲ့ပို့တာအခုကျွန်တော်က post button ရမှာလား get button ရမှာလားမခွဲခြားထားရတဲ့အကြောင်းအားလုံးအဆင်ပြေနေတယ်အဲ့တော့ကျွန်တော်အဓိကတည်နေချင်တာဒီ postman ကိုတုံးပြီးတော့ကျွန်တော်တို့ရဲ့ API တွေကို testing လုပ်လို့ရတယ်အဲ့တော့ဆက်မယ်ကျွန်တော်ကနောက်ထပ်ထပ်ပြီးတော့ no more run ထားတဲ့အချိန်မှာပဲဘာလုပ်မလဲဆိုတော့နည်းနည်းလေး modification လုပ်လိုက်မယ် server.create မှာ function တစ်ခုကိုခေါ်ထားတယ်ဒီအတွင်းမှာကျွန်တော်တို့လာခေါ်တာ function ကရှုပ်တယ်အဲကြောင့်မို့ကျွန်တော် function ကိုအပြင်မှာခေါ်မယ် LED LED လဲဆိုပြီးတော့ကျွန်တော်တို့ကမလုပ်မလဲဆိုတော့ SDR server SDRD SDRD start လို့ပြလိုက်မယ်၎င်း start က function တစ်ခုဖြစ်လိမ့်မယ်၎င်း function ကိုဘယ်လိုပဲခေါ်ကော request respond နဲ့ပြရလိမ့်မယ်အဲဒီမှာကျွန်တော်တို့ကဒီကြားရတဲ့အကောင်ကိုကျွန်တော်တစ်ချက်ဖြတ်လိုက်မယ် respond.write ဆိုပြီး cut ဆိုပြီး cut ဖြတ်ယူလာမယ်ဒီဘက်မှာလာပြီးထပ်ထားပြလိုက်မယ်okay ပြီးတော့ဒီထဲမှာကျွန်တော်ဒီ function ကိုမထည့်တော့ဘူးမထည့်တော့ဘဲနဲ့ကျွန်တော်က create server ကို restart ကိုလမ်းပြီး parse လမ်းလုပ်ပေးလိုက်မယ် srd start လို့အဲ့တော့ဒီခေါက်ကျွန်တော် save လိုက်မယ် save ပြီးတော့ပြန်ပြီး run ကြည့်မယ်ပြန်ရကြည့်မယ်ဆိုမှ no more ကစလို့မရဘူးဖြစ်နေတယ် before start တယ် control s တော့တစ်ချက်နှိပ်ချလိုက်မယ်စလို့မရဘူးဖြစ်နေတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာလာပြီးတော့ function မှာ error function ဆိုတော့တစ်ခုကျန်ခဲ့လို့အခုတော့စရနေပြီစပြီးတော့မ error လေးကျန်ခဲ့ရနော် error function ကိုအစားရပြီးတော့ကျွန်တော် post button နဲ့လမ်းပို့ကြည့်လိုက်အဖြေပြန်ရတယ်လို့အဲ့ဒီကနေပြီးတော့ကျွန်တော် get button နဲ့လမ်းပို့ကြည့်လိုက်အဖြေပြန်ရတယ်လေတော်မလားဟုတ်ပြီလားအဲ့တော့ post button ဖြစ်ဖြစ် get button ဖြစ်ပြန်လာမရှိဘူး okay အဲ့တော့ကျွန်တော်တို့က post button လား get button နဲ့လာလားဆိုတော့ဒီကနေခွဲခြားကြည့်မယ်ဒီကနေပြီးတော့ကျွန်တော်က post button နဲ့လာလား get button နဲ့လာလားသိချင်တဲ့အတွက်ကြောင့်ခွဲကြည့်မယ်အဲ့ဒီလိုရမယ်ကျွန်တော်တို့က IQ ဒီအဲ့ post button နဲ့လာလား get button နဲ့လာလားဒီ request မှာကျွန်တော်တို့ပါတယ်လက်တွေ့ကျွန်တော်တို့မှာလာပြီး console.log ဆိုပြီးတော့ iq. ဆိုပြီးတော့ iqest request matter ဆိုပြီးခေါ်ကြည့်လိုက်မယ်အဲ့တော့ save ဆိုပြီးကျွန်တော်တစ်ချက်နှိပ်ထားမယ်ဒီဘက်ကနေလာပြီးတော့ postman နဲ့တစ်ချက်လမ်းခေါ်ကြည့်မယ် send ဆိုပြီးတော့အဲ့ဒါ request matter က empty file ဖြစ်နေတယ်ဘာလို့ empty file ဖြစ်နေလဲကျွန်တော်မသိဘူးမသိတဲ့ကြောင့်ကျွန်တော်မပါလို့မလဲ request တစ်ခုလုံးကိုအဖြေထုတ်ကြည့်မယ်ဟုတ်နော်ဒီခေါက် request တစ်ခုလုံးကိုအဖြေထုတ်ထားတယ်ထုတ်ထားတဲ့အချိန်မှာကျွန်တော်ကလမ်းပြီးတော့ send လမ်းနှိပ်ကြည့်တယ်နှိပ်ကြည့်ရမှာ request မှာတန်ဖိုးတွေအများကြီးပါလာတယ်အဲဒီမှာကျွန်တော်က request ရဲ့ method ကိုလိုက်ရှာမယ် request မှာ url ရှိတယ် http parser ရှိတယ်ပြီးတော့ကျွန်တော်တို့က subtitle အောင်ရှိမယ် server ရှိမယ်စာပြစ် data တွေကအများကြီးပဲ allow ပြီးတော့ကျွန်တော်က env loop py
စာမျက်နှာမှာမေတော့ MTA ချုပ်တင်မှတ်တပ်ဆိုတာရှိတာတွေ့ရမယ်နော်မှတ်တပ်ဟုတ်ပြီနော်အဲ့တော့ကျွန်တော် rockwork ဆဲမှာ dot ဆိုပြီးတော့ MTA ချုပ်တင်မှတ်တပ်ကိုလမ်းခေါ်ထားမယ်ဒီကောက်ဒီကောက်လမ်းပြီးကျွန်တော်စေးလိုက်မယ်စေးလိုက်အောင်အောင်ပြန် run နေပြီမိတ်ဆွေတို့ချာကြည့်လိုက်ရမှာနော်ပြန် run နေတဲ့ချိန်မှာဒီကောက်ကျွန်တော်လမ်းပြီး SCD sum လုပ်လိုက်မယ်အဲ့ဒါဆိုရတဲ့မှတ်တပ်က get မှတ်တပ်တယ်တော့မလားအကဲကျွန်တော်မှလာပြီးတော့ post မှတ်တပ်နဲ့ပြန်ပြေးဖို့ရှိမယ် post မှတ်တပ်နဲ့လိုလမ်းပြောပြီးအာ cancel request ကိုနောက်တစ်ချိန်ထပ်ပို့ကြည့်လိုက်မယ်ဒါဆိုရင် post မှတ်တပ်နဲ့ရတယ်လို့ပြောလိုက်ပါဒီဘက်မှာဒီဘက်ကတော့ပြက်နေတယ်ပြက်တာမရှိဘူး request တော့တွားရတယ်ဒီဘက်ကနော်ဘာလို့ပြက်နေလဲဆိုတော့ကျွန်တော်က response ကိုပြန်ပြီးတော့အဖြေမပေးထားလို့အခုကျွန်တော်တို့ဒီတိုင်း request မှတ်တပ်ကိုအသုံးပြုပြီးတော့အဖြေပြန်ပေးမယ်အကဲများ request ကနေရလာတဲ့ MTA ဆိုဒီမှတ်တပ်က double equal get မှတ်တပ်ဖြစ်ခဲ့မယ်ဆိုရင်ဒါဆိုရင်ကျွန်တော်က response ကိုအဲကောင်ပေးလိုက်မယ်ဟုတ်ပြီနော် responder send ဆိုပြီးတော့ဘာပေးလိုက်မလဲဆိုတော့ကျွန်တော်တို့ကဒီကောင်အပေါ်မှာထားလိုက်မယ်ဒီကောင်ကနှစ်ခုပေါင်းတော့မှာလို့ responder send ဆိုပြီးတော့ gap request gap iqd request လို့ပြောလိုက်မယ်ဒါမှမဟုတ်ねကျွန်တော်တို့က as တို့မဟုတ် request method ဟာ post ဖြစ်နေပေါ့ gap မဟုတ်ရင် post ပေါ့အဲ့တော့ responder end x ဆိုပြီးတော့ h1 tag နဲ့ h1 tag အပွင့် h1 tag အပိတ်နဲ့post request လို့ပြောလိုက်တယ် post post iqsd request ပြီးတော့ကျွန်တော်စေးလိုက်တယ်စေးလိုက်အောင်မှာမေးဆို refresh ပြန်လာတွေ့ရလိမ့်မယ် no more အခုတစ်ခါကျွန်တော်လာပြီးတော့ပို့တော့မယ်ဒီခါကျွန်တော် post method နဲ့ပို့တော့ return ပြန်ပေးတာ post request တွေ့မလားဒီခါကျွန်တော် zoom in လုပ်လို့ရလားရတော့ရရှာလာတယ်နော်အဲတော့ပြန်ပေးထားမယ်ပြီးရင်တူကျွန်တော် net ချဲ့ကြည့်မယ်မရအောင်အဲ့တော့မေးဆိုကြည့်လိုက် post request လို့ပြောတော့နောက်တွေ့လိမ့်မယ် post post တယ်အခုကကျွန်တော်မှာလာပြီးတော့မှတ်တပ်ကို request မှတ်တပ်ကို get နဲ့ပြောင်းလိုက်မယ်ပြီးရင်ကျွန်တော် send လို့တစ်ချက်နှိပ်လိုက်မယ်ဒါဆို get request နော်အဲ့တော့ post နဲ့ get နဲ့ကျွန်တော်ဒီတင်ကန်းတော့ဖွဲတက်ပြီးနောက်တင်ကန်းတော့ကျွန်တော် post ဆိုရင်လုံမဲ့အလုံး get ဆိုရင်လုံမဲ့အလုံး post ဆိုရင် post ပဲလာလာ get ပဲလာလာ request ရဲ့ parameter တွေကိုယူရဲအလုံးစသဖြင့်ကျွန်တော်တို့လေ့လာကြမယ်